ဩဂတ်စ်လ22ရက်နေ့ကထိုင်းပါလီမန်ဟာဖြူထိုင်းပါတီကစရီတာထာဝီစင်းကိုထိုင်းနိုင်ငံရဲ့ဝန်ကြီးချုပ်အသစ်ဖြစ်ထောက်ခံအတည်ပြုခဲ့ပါတယ်။ဒါကြောင့်မလို့ထွေထွေရွေးကောက်ပွဲပြီး3လကြာမြင့်တဲ့အထိနိုင်ငံရေးရာမတူတာမဆုတ်တာဖြစ်နေမှုကိုအဆုံးသတ်နိုင်ခဲ့ပြီဖြစ်ပါတယ်။ဩဂတ်စ်လ22ရက်နေ့မှာဝန်ကြီးချုပ်ဟောင်းတက်ဆင်ရှင်နာဝက်လည်းထိုင်းနိုင်ငံကိုပြန်လည်ရောက်ရှိလာခဲ့ပါတယ်။၎င်းရဲ့ဖြူထိုင်းပါတီဟာပြီးခဲ့တဲ့ရွေးကောက်ပွဲမှာဒုတိယနေရာသာယက်တီနိုင်ခဲ့ပေမဲ့အထက်လွှတ်တော်နဲ့အောက်လွှတ်တော်နှစ်ရဲ့ထောက်ခံမဲ့အများစုကိုအလွယ်တကူရရှိခဲ့ခြင်းကြောင့်ထိုင်းနိုင်ငံရဲ့30ဦးမြောက်ဝန်ကြီးချုပ်ဖြစ်လာခဲ့တာဖြစ်ပါတယ်။၎င်းဟာရွေးကောက်ခံအမှန်900ရှိတဲ့အောက်လွှတ်တော်နဲ့စစ်တကခန့်ရထားတဲ့အထက်လွှတ်တော်အမှန်250တို့ထံမှအနည်းဆုံးရရှိဖို့လိုအပ်တဲ့385မြေကိုပြစ်မိခဲ့တာလည်းဖြစ်ပါတယ်။ဖြူတိုင်းဥဆောင်တဲ့ညွန်ပေါင်းအဖွဲ့ဟာအမှန်ဥယျာဉ်900ရှိတဲ့အောက်လွှတ်တော်မှာ314ဦးရရှိထားပါတယ်။ရထုတ်တန်းကုံဆုံးတော့မဲ့စစ်တပ်ကြောထောက်နောက်ကံမျိုးစုအဖွဲ့မှပါဝင်တဲ့ဖုန်ချိုင်ထိုင်းပါတီနဲ့ထိုင်းနိုင်ငံညီညွတ်ရေးပါတီတို့ဟာမကြသေးမီကဖြူတိုင်းဥဆောင်တဲ့ညွန်ပေါင်းအုပ်စုတက်နဲ့လက်တွဲခဲ့ပါတယ်။ဖြူတိုင်းရဲ့ညွန်ပေါင်းအဖွဲ့မှပါတီတဒါဇင်ခန့်ပါဝင်နေပါတယ်။